Hi, Bibi Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ကျွန်တော်စက်တင်ဘာလ23ရက်မနက်ခင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်เนาะကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဟာဘိုးလေးရောဆရာကြီးရောအကုန်လုံးဝင်သူတို့လက်ထက်မှာရောက်နေပြီကဲဘိုးကြီးဒီကွာကြသွားပြီအကုန်လုံးဆရာကြီးရောရဲဘော်တွေရောအကုန်လုံးရောက်သွားပြီအကုန်လုံးတန်ရရတဲ့ကောင်နဲ့ကြားတဲ့ကောင်နဲ့ပြီးတော့ဒီเจ้าမှာတက်ဖို့လူကဝန်ထမ်းသားသမီးဖြစ်ဖို့အပြင်ဒီနေပြည်တော်မြို့နယ်ရှစ်ခုတည်းကအိမ်တော်စုစင်းတဲ့ကဖြစ်ဖို့လေလူသေးတယ်။ဟုတ်။ရန်သူရှိရှိမရှိရှိသူတို့ကြောက်မဆိုင်ဘူး။နော်။ဒီပြည်သူတွေသူရှိတဲ့ယောဂီကိုလည်းသူကပုံချေတယ်။ဤတွေအတွက်ဒီအဓိကတက်တဲ့ထွက်ဆိုပေးနိုင်တဲ့လူတွေဟာအခုဒီစစ်သုံးပန်းဖြစ်နေတဲ့ဟိုတချိန်ကမဲအောင်လိုင်းခိုင်းသမျှအဆင်းဆင်းလုပ်ခဲ့ကြတဲ့ဒီစစ်ရာရှိကြီးတွေဟိုအလေလက်တမ်းမှုတွေရဲဘော်တွေဖြစ်တယ်ခင်ဗျားတို့ကလည်းစစ်သားပိတာတွေဆိုရင်တိတ်ခါရှိတဲ့တိုက်ပွဲကိုတိုက်ပြီးအယက်သားပြည်သူတွေတပ်ဖြတ်မှုမလုပ်ပါနဲ့လို့ဒီနေရာကနေတဲ့တဲ့စိတ်ခေါ်ပါတယ်တိတ်ခါရှိခဲ့ရင်ဒီမှာအဆုံးအနေနဲ့ပေါ့နော်ဩဂတ်လအတွင်းမှာပေါ့နော်ဒုဗိုလ်မှူးကြီး3ဦးဗိုလ်မှူး2ဦးဗိုလ်ကြီး2ဦးဘို့တော့အပောင်တက်တန်းနဲ့ရဲ42ဦးပြည်သူ့ယူကိုခေါ်လုံနေဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ပြည်သူ့ယူကိုစတိုက်ပဲခေါ်လုံနေကြတာတွေ့ရပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့ထိုင်းတွင်ကာလာတူ EDV စာနဲ့ကြောင်းတက်နေသည့်လူငယ်များကိုစစ်ကောင်စီက passport တန်းတိုးခြင်းရိုက်ဆိုင်းလိုက်ပြီးတော့အတင်းအဓမ္မစစ်မှုပြန်ထမ်းစီရင်ထပ်မံကြိုးပမ်းဆိုတဲ့သတင်းဖြစ်ပါတယ်အဲ့တော့ထိုင်းမှာရှိတဲ့ဒီကြောင်းသားဗီဇာနဲ့ကြောင်းတက်နေသူတွေကိုစစ်ကောင်စီကစစ်မှုထမ်းဖို့စူးစမ်းနေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့ UNG နဲ့ ABSDF တို့ကြားနိုင်ငံရေးလူမှုစီးရုံးရေးစစ်ရေးနဲ့ဗန္ဓာရေးကဏ္ဍများတွေပူးပေါင်းဆောင်ရွက်သွားရန်နားလည်မှုစာချုပ်လောက်လက်မှတ်ရေးထိုးဆိုတဲ့သတင်းကောင်းဖြစ်ပါတယ်နော်။ကောင်းပါတယ်နော်။အခုချိန်မှာတော့ဘာပဲပြောမဟာမိတ်တီတိုးလာတော့အကောင်းဆုံးပဲဖြစ်ပါတယ်နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီကတင်နန်းသားဖြစ်အတ္တမစုဆောင်ကရှေ့တန်းပို့ဆောင်ခဲ့သည့်စစ်မှုထမ်းအမှတ်စဉ်တင်မတင်နန်းစဉ်400ကျော်တည်ဆုံသွားပြီဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့တော့ဒီသူတို့ရဲ့အမတ်စင်တင်တန်းပေါ့နော်အမတ်စင်တစ်ကတစ်မှာတင်တန်းတက်တဲ့ဒီစစ်သားတွေတရားနေပေါ့နော်400ကျော်ကတည်ဆုံသွားပြီဆိုတဲ့သတင်းဖြစ်ပါတယ်အဲ့တော့တော်တော်လေးကိုအချိန်ကြီးစိုးပါတယ်နော်ထပ်ပြီးတော့လည်းအကြောက်အမဲအချိန်ကြီးဖြစ်ပါတယ်နော်ဘာဖြစ်လို့လဲဆိုတော့သူတို့ဒီလိုမျိုး2လ3လလောက်စစ်တင်တန်းပေးပြီးမှတကယ်ပို့တဲ့နေရာတကယ်နေမီချမ်းနေပေါ့နော်တကယ်နှစ်ပေါင်းများစွာစစ်တိုက်လာတဲ့စစ်သားတွေတော့မှမခံနိုင်လို့ထွက်ပြေးပြီးမှနော်တော်တော်လေးကိုဖြူဖြဲဖြစ်နေတဲ့နေရာတွေမှာသူတို့ကိုသွားပြီးမှပို့တဲ့အခါမှာဘလို့မှဒီစစ်မှုထမ်းအစ်တတွေဘလို့ကခံနိုင်မှာမဟုတ်ပါဘူးနော်အဲ့တော့စစ်မှုထမ်းအစ်တတွေကတော့ဟိုနေ့ကလိုပေါ့နော်ဒီစစ်ကောင်စီရဲ့ရှေ့တန်းကိုပို့တဲ့ခါကျရင်ကိုယ့်ကိုခေါင်းဆောင်တဲ့ဒီစစ်သားတွေကိုပေါ့နော်ဒီလိုမျိုးရှင်းပြီးမှပေါ့နော်အမြန်ဆုံးပြည်သူ့ရင်ခေါ်လုံနေဆိုရင်တော့ဒါကအကောင်းဆုံးအခြေအနေပဲဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်ထပ်ဗီဒီယိုလေးတစ်ချက်ကြည့်အောင်နော်အဲ့တော့ဟိုနေ့ကဒီမှာစစ်တပ်ထင်မှာအထက်နဲ့အောက်ကဘလိုမျိုးလိန်နေကြလဲပေါ့နော်တစ်ချက်တော့သွားကြည့်အောင်နော်ပါလာမလို့အကောင်တို့လည်းလည်းကြာပြီးတော့လေအကောင်နေတော့ပါသွားပြီအကောင်တို့ကြာသွားပြီဟာဘိုးလေးရောဆရာကြီးရောအကောင်တို့ဝင်သူတို့လက်ထက်မှာရောက်နေပြီကဲဘိုးကြီးဒီကွာကြာသွားပြီဟာလေဘကအကောင်တို့ဆရာကြီးရောရဲဘော်တွေရောအကောင်တို့ရောက်သွားပြီအကောင်တို့တန်ရရတဲ့ကောင်နဲ့ကြားတဲ့ကောင်နဲ့โอเคเดี๋ยวไปก่อนนะหัวเอาเนาะว่ามาเมียเป็นตะเม็งตะกาตอดได้ลาเปาะมาอย่างย่อพบว่าหัวบุรีอ่ะเปาะเนี่ยลาไปย่อนี่ย่อจังตรุจริงๆนี่ป่ะเนาะอีว่าหัวบุรีว่าตอดได้ตะเม็งขึ้นตักอ่ะแหละฮัลโหลฮัลโหลฮัลโหลเอาเรื่องนี้ดิชิชิโอ้ยดีอยู่ดีจีวันนี้สึกจ๋าครับจีวันนี้สึกจ๋าจีวันนี้สึกจ๋าครับเราบอลซันนี่ก็ครับทีนี้เราเจอรู้นี่เนาะทีนี้ก้าวมาเลยก้าวมาเลยนะเตะเลยนะยอมเอาครับแกส่งตัวไปดิဟုတ်တယ်ခုနကဒီမကြခင်ကဟိုဟိုဟိုကဘိုးကြီးလာပါလားဟိုကိုလေးလာ
်ဟာဘိုးကြီးဒီကောင်ထဲကို15မိနစ်မိနစ်ဆက်တော့ပေါ့ရှင်းရှင်းပြပြီးတော့တော့ဘယ်လိုပြောမလဲဒီကပြန်ပြတော့ပြန်ဆက်သွားတာကဲတော့အထက်အောင်အလုပ်လေးနေကြရနော်အဲ့တော့ဒါကတော့ဒီ6 scan တစ်ခုပါဘောနော်ဒီတော်လိုင်းတစ်ဖွဲ့တွေကဒီအကုန်လုံးပြင်းရှင်းပြီးတော့သူထွက်သွားကြတာပေါ့နော်အဲ့အချိန်မှာသူတို့ကနောက်မှရောက်လာပြီးမှအာသူတို့အဖွဲ့တွေဘယ်ရောက်သွားပြီလဲဟိုအထက်ကိုလမ်းပြီး report တင်တဲ့အခါမှာအဲ့လိုမျိုးလိန်ညာနေကြတာပေါ့နော်စစ်ကွေးတက်တယ်ရတာအဲ့လိုပါပဲနော်အကြတယ်ဆိုလဲမကြဘူးပြောတာပေါ့နော်အားကြောင့်လဲဒီရမခါကြီးပါသွားတော့တော်တော်လေးသူတို့တဲတွေကွဲနေကြတာပေါ့နော်ဟုတ်ပြီကျွန်တော်တို့ပေါ့နော်နောက်ထပ်ဒီစစ်ကောင်စီမင်းအောင်လိုင်ကပေါ့နော်ဒီ P3 ရဲ့စာတင်ချောင်းတွေပေါ့နော်တကယ်မပြည့်မစုံဖြစ်နေတဲ့စာတင်ချောင်းတွေကိုရေးရဆက်ဆက်ဘုံကျဲပြီးတော်တော်လေးတိုက်ခိုက်နေတဲ့အချိန်ဒီကျွန်တော်တို့အားလုံးလည်းတိမြင်ကြပါတယ်เนาะအဲ့တော့ဒီစစ်ဆောင်စကန်းဆွေတော့မှအဓိကတော့ကြောင်းတွေကိုပဲပြင့်နေတာပါเนาะကျွန်တော်တို့လည်းတော်တော်လေးကိုเนาะဘုံကျဲနေရာတွေတော်တော်များကြည့်လိုက်တယ်ဆိုရင်ဒီကြောင်းစာတင်ကြောင်းလေးတွေဖြစ်တာတွေ့ရတယ်ပါเนาะဒါပေမဲ့လည်းစစ်ကောင်စီကပါเนาะသူတို့ရဲ့ဒီနေပြည်တော်ထဲမှာရှိတဲ့ကြောင်းတစ်ကြောင်းကိုဘယ်လိုမျိုးဘယ်လောက်ထိမုံမှန်ထားလဲဆိုတာချက်တော့ကြည့်အောင်เนาะနေပြည်တော်ဇဘူတီမြို့နယ်မှာဖွင့်လှစ်ထားတဲ့နေပြည်တော် State Academy NSC ဟာနိုင်ငံဝန်ထမ်းသားသမီးတွေကိုပဲဦးစားပေးမှာဖြစ်တယ်လို့တရားဝင်ကြေညာထားပါတယ်ဒီတက္ကသိုလ်ကိုအာနာသိန်းစစ်ကောင်းဆောင်ဘိုးချုပ်မှူးကြီးမင်းအောင်လိုင်ကိုတိုင်2022ခုနှစ်နိုဝင်ဘာ9ရက်နေ့မှာခွင့်လှစ်ပေးခဲ့တာဖြစ်ပါတယ်။ဒါဟာကလေးငယ်အများအပြားတည်ဆုံးစေခဲ့တဲ့စကိုင်းတိုင်းဒေသကြီးဒီပေရင်မြို့နယ်ကလက်ရကုံကြီးရွာစာတင်ကျောင်းကိုစစ်တပ်ကဘုံကျဲတိုက်ခိုက်ပြီး2လအကြာမှာဖွင့်လှစ်ခဲ့တာပါ။စစ်ကောင်စီပညာရေးဝန်ကြီးဌာနရဲ့တိုက်ရိုက်စီမံခန့်ခွဲမှုအောက်ကဒီတက္ကသိုလ်ဟာစစ်တပ်အရာရှိတွေနိုင်ငံဝန်ထမ်းအကြီးပိုင်းတွေရဲ့သားသမီးတွေကိုပဲစီစစ်ခေါ်ယူပြီးတင် जा ပေးနေတာဖြစ်ပါတယ်။ကျောင်းကတတိယနှစ်မှာစာဖွင့်တာဆိုတော့ကျောင်းပြောင်းလာတဲ့သူတွေဆိုရင်ဝန်ထမ်းသားသမီးတွေဖြစ်လားဆိုတာကိုသူတို့ကအိမ်တော်သူကြီးမှကြည့်တယ်လေ။နောက်ပြီးတော့ဒီကျောင်းမှာတက်ဖို့လူကဝန်ထမ်းသားသမီးဖြစ်ဖို့အပြင်ဒီနေပြည်တော်မြို့နယ်၈ခုထဲကအိမ်တော်သူစင်းတွေကဖြစ်ဖို့လေလူသေးတယ်။မိဘကနိုင်ငံဝန်ထမ်းဖြစ်ရင်ရပြီ။အသည့်တွေထဲမှာကျောင်းဆရာမသားသမီးတွေလည်းရှိတယ်ရဲတွေတခြားအစိုးရဌာနကလူတွေရဲ့သားသမီးတွေပါတယ်အဓိကကသူတို့မိဘတွေကဝန်ထမ်းတွေလားဆိုတော့အိမ်တော်စုစင်းကနေကြည့်တယ်ကဲခြေထက်လို့ဒီတက္ကသိုလ်မှာဝိဇ္ဇာပညာသိပ္ပံပညာဥပဒေပညာအကုန်ဖွင့်ပေးထားရလေစာသင်တဲ့ပစ္စည်းတွေဆိုရင်လည်းတခြားအကြောင်းတွေကလို့ကြောက်သားနဲ့အမြေပြူနဲ့ဆော့ပင်နဲ့ရေးရတာမျိုးတွေမဟုတ်ဘူးဆက်ခရင်နဲ့ဟာတွေများတယ်အဓိကကနေပညာတွေသင်ရတဲ့အခန်းတွေမှာပိုရှိတယ်အခုကကျောင်းဆောင်တွေအစ်စ်ထက်ဆောင်နေတာရှိရဲ့အဲ့ဒီဆောင်တွေမှာတော့ဆောင်နေတုံးမလို့အဲကွန်မတက်ရသေးရတော့ရှိတာပေါ့နော်ကဲနော်ကျောင်းရှိဒီကျောင်းကအာနာသိန်းစစ်ကောင်းဆောင်ကိုတိုင်အချိန်ချင်းလာရောက်ခဲ့ပြီး2024ခုနှစ်စက်တင်ဘာလ9ရက်နေ့ကလည်းတည်ဆောက်နေတဲ့ဘွယ်နှင်းတပင်ခမ်းမနဲ့ပန်းကြံကိုလာရောက်ကြည့်ရှုသွားတယ်လို့ကျောင်းသတင်းရင်းမြစ်ကပြောပါတယ်ဒီကျောင်းကိုစတင်ဖွင့်လှစ်ခဲ့ခြင်းကတတိယနှစ်ကျောင်းသားတွေကိုစခေါ်ခဲ့တာဖြစ်လို့နေပြည်တော်တက္ကသိုလ်မှာဝဲရဘူးတဲ့သူမရှိသေးပါဘူးဒါမဲ့စက်တင်ဘာလ16ရက်နေ့မှာနေပြည်တော်တက္ကသိုလ်ကနောက်ဆုံးနှစ်ကျောင်းသားတွေစာမေးပွဲဖြေဖို့ရှိနေပြီးပထမဆုံးဘွဲ့ရတဲ့သူတွေဖြစ်လာမဲ့သူတို့ကိုဘူဂျုံမူကြီးမင်းအောင်လိုင်ကိုတိုင်ဘွဲ့ပေးအပ်ဖို့ရှိနေတာဖြစ်ပါတယ်စစ်ကောင်းဆောင်ကကျောင်းသားတွေနဲ့ဓာတ်ရိုက်တွေ့ဆုံတာမျိုးရှိပြီးအဲ့ဒီလိုနေ့တွေမှာကျောင်းသားတွေအတွက်ဝင်ခွင့်ကတ်နဲ့တွေ့ဆုံမဲ့အခန်းထဲကိုဖုံးယူဆောင်သွားနိုင်ဖို့ဖုံးမှာကတ်ရတဲ့ခွင့်ပြုချက်စတစ်ကာတွေကိုပေးလို့ရှိတယ်လို့သိရတယ်ကြည့်ပါဦးနော်ဒီဗီဒီယိုတွေကအကွက်လေးတစ်ကွက်လေးတွေ့ယူလိုက်တော့နော်ဆက်ကြည့်ကြပါမှာမင်းအောင်လိုင်ရဲ့တပည့်တွေဘယ်လိုမျိုးအခြေအနေရှိလဲဆိုတာအားတွေနဲ့ဓာတ်ရိုက်တွေ့ဆုံတာမျိုးရှိပြီးအဲ့ဒီလိုနေ့တွေမှာကျောင်းသားတွေအတွက်ဝင်ခွင့်ကတ်နဲ့ပညာရေးအားနည်းချက်နဲ့တူတွေးခေါ်မျှော်မြင်မှုမှာလိုအပ်ချက်တွေရှိခဲ့ပါတယ်ဒါတွေကိုပြုပြင်ဖို့ဘက်စုံပညာရေးစနစ်နဲ့စာမတော်ပြူပပျော်ရေးလုပ်ငန်းတွေကိုဆောင်ရွက်လည်ရှိနေပါတယ်တကယ်ဆိုရင်တော့နော်မင်းအောင်လိုင်သူအရင်စာသင်ရမှာနော်တိုက်မိတပြူဘယ်လိုမျိုးကုတ်ကဲရမလဲအဖွဲ့အစည်းတွေကိုဘယ်လိုမျိုးကုတ်ကဲရမလဲဆိုတာမျိုးပေါ့နော်သူသင်ရမှာဖြစ်ပါရဲ့နော်အဲ့တော့အခုချိန်မှာပြည်သူအများရေးပေးတင့်ပြီးတော့ဒုက္ခတွေရောက်နေတဲ့အချိန်မှာပေါ့နော်ဒီသူတို့ကသူတို့ကနေသူတို့အစိုးရပါလို့ပြောတယ်ဒီမင်းအောင်လည်းဖွဲ့စည်းတယ်ဘာမှကဲတင်တာမျိုးတွေမရှိဘူးနော်လူလူကဲစတေးကြီးလုပ်ငန်းတွေလေလောက်တာမျိုးတွေမတွေ့ရဘူးနော်ဒါအပြင်ကြိုတင်သတိပေးတာမျိုးတွေလည်းသူတို့မလုပ်ကြဘူးနော်အဲ့တော့ဒီအခုဆိုရင်တော်တော်များများကဲစေးကြီးလုပ်တဲ့နေရာတွေဆိုရင်ကိုတူကိုထတွေလုပ်နေကြတယ်ပရဟိတတွေနဲ့လုပ်ငန်းတွေပတ်သက်တဲ့ဟာတွေပေါ့နော်သူတို့တွေကဒီရေပြင်းနဲ့ပတ်သက်ပြီးဆယ်နေကြတာကျွန်တော်တွေ့ရတာပေါ့နော်အဲ့တော့သူတို့ဟာနဲ့သူတို့အစိုးရပါဆိုပြီးမြန်မာနိုင်ငံမှာရှိတဲ့တယံဇာတတွေဒီယုံတွေပစ္စည်းတွေအားလုံးပေါ့နော်လေစိတ်တွေယုံနဲ့ဘယုံမဆိုင်အကုန်လုံးကိုထိချုပ်ထားတဲ့သူတို့တွေကအခုချိန်မှာဆိုရင်ပြည်သူကိုလစ်လူရှူထားတယ်ပေါ့နော်အဲ့တော့သူတို့ကအစိုးရဖြစ်ထိုင်လာမဖြစ်ထိုင်လာဆိုတာသူတို့အခုချိန်ဆိုဒါအသိတာတွေပေါ့နော်အဲ့တော့အဲ့ဒီအကြောင်းကိုပြောထားတယ်ဘိုးနိုဘူရဲ့
ဗီဒီယိုဒုလေးကိုကျွန်တော်ကြည့်ရဖြစ်ပါတယ်เนาะတို့ကရေးပြီးကိုမကဲတဲ့အပြင်ကိုအခုချိန်မှာတို့ရဲ့နေမီဆုံးရှုံးရမှာဆိုလို့နေရာတွေလိုက်ပြီးမှပေါ့နော်ဘုံကျဲနေတဲ့အခြေအနေလေးတွေပြောပြထားဖြစ်ပါတယ်6နာရီခွဲ9နာရီဝန်းကျင်တော့မှာကေတပ်ပေါင်းစုရေကုန်လုံးတင်းပတ်လိုက်ရပြီဒါရေးခါနဲ့ပတ်သက်လို့ပေါ့နော်စိုက်တော့ပေါ့နော်အဲ့ဒါနဲ့စတိမတ်တက်ပေါ်ရစဖြစ်တယ်ဒါရောအဆန်ပြူဟာဘုံကလည်းလက်နေချီရဲ့ဖြစ်တယ်လူတွေရက်ပတ်မှချရတယ်needy longer now when the shipment ni le bae law sun do jet fighter di la di ma bung la che da bo no bung che da a la jong bu ma ai di sang dong du ne yak kwe di pi tu tu india ro ni long twa la phit par le blau in che pon blau dong ge su da ro ma cha ti ya ti de ba bu now pi tu tu ti ti kai de che ni wo le ma cha ti ya de ba bu ကိုသင်္တီကတော့တပ်ဖွဲ့ကတော့စစ်ပြစ်ပြမှာအဲ့ဒီမိလောင်နေတဲ့ဟာလည်းမငင်းဘူးလို့ပြောတယ်။ဘာကစားကကိုတရုရဲ့ယနေ့မြင့်စစ်ရရကတော့ကုလပိုင်လဆန်းတဲ့ကနေသူကစတင်မမပေါ်ဆောင်နေတာ။ဆိုတော့မိပြင်းနဲ့တိုက်ဖိုက်ဖို့ဆိုတာသူတို့ကတိတ်ကြေးကြီးများရှိတယ်။ဒါကြောင့်လေကြောင်းကိုတိကထားပြီးမှဘုံကျဲတာ။ဘုံကျဲတဲ့ဆိုတဲ့နေရာမှာတော့ရန်သူရှိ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 ဒုလို့ကြုံမဆိုင်ဘူးနော်ဒီပြည်သူလူထုရှိတဲ့ယွာဒီကူလည်းသူကဘုံချဲတယ်သူတို့လက်သုံဆုံးသွားတဲ့မြို့တီစခန်းတဲ့နေရာတွေအလုံးကိုရရင်လည်းသူကရောက်အောင်ကျူးစားမယ်မရရင်လည်းအလုံးဒီပြစ်စီတော့အောင်ပေါ့နော်တိုက်မယ်ဆိုတဲ့သူတို့ရဲ့ရည်ရွယ်ချက်နဲ့လုပ်တာပါဒါကြောင့်ကျော်တို့ပြည်သူလူထုတွေလည်းကြည့်ခဲ့တာဒီတာယာရတာမြင့်လာတာလေနော်အင်းဒီပါရင်းရတဲ့ပါကားတွေအများရှိပါလားဒါတော့ဒါတွေပစ္စည်းတာပေါ့နော်တကယ်ဒီ walk-in ဖြစ်ပါလားနော်ရန်တို့မရှိတဲ့ဒီလိုလိုစုကိုအဲ့လောက်ကြည့်လောက်တာဆိုတာတော့ walk-in ဖြစ်မှာပါတိကျဆွေးမှုကျုံ့တဲ့ဖြစ်ပါလားဆိုတော့လည်းပဲအတုံးကြံလို့ပါလားကဲဒါတော့စစ်ကောင်စီရဲ့အခြေအနေဖြစ်ပါရင်နော်စစ်ဖြစ်ပွားမှုမရှိဘဲနဲ့ပြည်သူတွေအိမ်ကိုလိုက်ပြီးဘုံကျင်းနေတာပေါ့နော်ဘလို့အတွေးခေါ်တွေများလုပ်နေလဲမသိဘူးနော်နောက်ထပ်ပေါ့နော်ကျွန်တော်တို့ခုနေ့ရက်ခိုင်မှာဘုံကျဲလိုက်လို့ပေါ့နော်ဒီစစ်ကောင်စီစစ်တပ်ပန်းတွေတည်သွားတဲ့ကိစ္စတွေအားလုံးလည်းသိပြီးသားဖြစ်ပါရင်နော်အဲ့ဒီကိစ္စမှာခုချိန်မှာဆိုရင်တော့အေအေရပေါ့နော်ပြောရေးဆိုခွင့်ရှိသူဥခိုင်ဒုက္ခထွက်ပြီးပြောလာပြီပေါ့နော်စစ်ကောင်စီကတမင်တက်တက်ပေါ့နော်ဒီသူတို့ရဲ့စစ်ကောင်စစ်တပ်ပန်းတွေကိုလိုက်ပြီးတော့နှုတ်ပိတ်နေတယ်လို့ပြောတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့သူတို့ကဒီနေရာမှာဒီစစ်တုံ့ပန်တွေထားတယ်ဆိုတော့သူတို့တိတိနေသူတို့ဘုံကျဲတဲ့အခြေအနေတွေဖြစ်ပါတယ်เนาะအဲ့တော့သူတို့ရဲ့စစ်ရာစုမှုကျွလွန်နေတာတွေပေါ်မှာဆွလို့ဘလို့နှုတ်ပိတ်လဲဆိုတော့ပြပြထားတဲ့ဥခိုင်ဒုက္ခရဲ့ဗီဒီယိုတစ်ချက်ကြည့်အောင်เนาะဥရဲ့ပိုင်းတွေအတွင်းမှာစစ်ကောင်စီကရခိုင်မှာလေကြောင်းတိုက်ခိုက်မှုတွေကိုခက်ဆိတ်ဆိတ်ပြုလုပ်လာနေပါတယ်အခုလို့လေကြောင်းတိုက်ခိုက်မှုပြုလုပ်နေရမှာအရက်ဖက်ပြင်းမှတ်တွေကိုတာမကအေးအေးထိမ့်သိမ့်ထားတယ်သုံးဘက်တွေရှိတဲ့အချုပ်ထောင်တွေကိုပါပြင်းမှတ်ထားတိုက်ခိုက်လာနေတာကိုတွေ့နေရပါတယ်အခုလိုတိုက်ခိုက်လာတဲ့နက်ွေကအကြောင်းရင်းနဲ့ပတ်သက်ပြီးအာရခတတော်အေးပြောခွင့်ရသူဥခိုင်ဒုက္ခကအခုလိုပြောပါရယ်။ဩဟုတ်ကဲ့ပါခင်ဗျာ။ဟိုစစ်သုံးပန်းတွေထားတဲ့နေရာကိုအဓိကပြင်မာထားဟိုတိုက်ခိုက်တယ်ဆိုတာကသူတို့အကြံဖက်ဖက်စစ်စစ်ကောင်စီကဒီကျူးလွန်ထားတဲ့ဒီအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေဒီနောက်ပြီးလို့ရှိရင်ဒီမြို့ရွာတွေကိုရည်ရွယ်ချက်ရှိရှိနဲ့မီးရှို့ဖျက်ဆီးခဲ့မှုတွေနောက်ပြီးတော့ဒီဒေသခံပြည်သူတွေကြားမှာဒါရည်ရွယ်ချက်ရှိရှိနဲ့ဒီဘာသာရေးလူမျိုးရေးအဓိကယုံတွေဖြစ်အောင်ဖန်တီးခဲ့မှုတွေဟိုအဆက်ရှိတဲ့ဒီလူသားမျိုးနွယ်ပေါ်မှာကျူးလွန်ခဲ့တဲ့ယာဇဝပြစ်မှုတွေကိုဖုံးကွယ်ဖို့အတွက်ဖြစ်တယ်ဒီယာဇဝပြစ်မှုကြီးတွေအတွက်ဒီအဓိကတက်တဲ့ထွက်ဆိုပေးနိုင်တဲ့သူတွေဟာအခုဒီစစ်သုံးပန်းဖြစ်နေတဲ့ဟိုတချိန်ကမဲအောင်လိုင်းခိုင်းသမျှအဆင်းဆင်းလုပ်ခဲ့ကြတဲ့ဒီစစ်ရာရှိကြီးတွေဟိုအလေလက်တမှုတွေရဲဘော်တွေဖြစ်တယ်ဟိုဒါကြောင့်ဒီတက်တွေထွက်ဆိုနိုင်တဲ့စစ်သုံးပန်းတွေထားတဲ့နေရာတွေကိုဟိုမဲအောင်လိုင်းတပ်ကပြစ်မှတ်ထားပြီးတော့တိုက်ခိုက်နေတာဖြစ်တယ်ရခိုင်ပြည်မောင်ကဲနော်မဲအောင်လိုင်းကဒီသူ့ရဲ့စစ်သုံးပန်းတွေတက်တဲ့အကြောင်းရင်းရှိပါတယ်နော်သူတို့တကယ်ပေါ့နော်ဒီအစုလိုက်ပြုံးနဲ့တက်တဲ့အမှုတွေများတယ်ပေါ့နော်ရခိုင်မှာဆိုတော်တော်လေးကို war crime တွေတော်တော်များတဲ့အခြေအနေရှိပါတယ်နော်အဲ့ဒီပုံမှာသူတို့ကိုပေါ်မှာဆွလို့ပေါ့နော်ပြန်ပြီးတော့နှုတ်ပိတ်နေတဲ့အနေအထားဖြစ်ပါတယ်နော်
ကဲနောက်ဆက်သတင်းတစ်ပုဒ်ကတော့ဗောနော်ဒီရေကြီးတဲ့လူတွေတိတ်ဆုံးမှုတွေမြောက်အများစွာကြုံနေရတယ်ဗောနော်လူတန်းနဲ့ချီပြီးတော့ဗောနော်ဒုက္ခတွေရောက်နေတယ်စိုက်ထားတဲ့စဘာခင်းတွေအခင်းတွေအစအကုန်ပြတ်သွားတယ်ပြည်သူတွေမြောက်အများစွာဒုက္ခရောက်တဲ့အချိန်မှာစစ်ကောင်းဆောင်ကဗောနော်ဘယ်လိုမျိုးဘာတွေလုပ်နေလဲဆိုတာကိုပြပြထားတဲ့ video file လေးတစ်ချက်လောက်ကြည့်ကြအောင်နော်ကောင်းဆောင်အပါအဝင်ဘိုးချုပ်ကြီးတွေကတော့ရေးပေးကဲစဲကြီးအစီအမံတွေမှာဥဆောင်ပါဝင်ဆောင်ရွက်နေတာမျိုးအခုဒီမရှိသေးပါဘူးကဲခုဒီအာရှတိုက်ကိုဝင်ရောက်တိုက်ခတ်နေတဲ့အင်းအားဖြင့်ယာဂီစူပါတိုင်ဖွန်မုန်တိုင်းရဲ့အရှိန်ကြောင့်မြန်မာနိုင်ငံအနှံ့ရေးပေးအနေနဲ့ကြားရောက်မဲ့အခြေအနေတွေရှိခဲ့ပေမဲ့စစ်ကောင်စီဟာချုပ်တင်တတိပေးတာတွေကြည်ကြဲပြန့်ပြန့်မလုပ်ခဲ့သလိုကာကွယ်ရေးကဲဆဲရေးလုပ်ငန်းတွေအတွက်လည်းချုပ်တင်ပြင်ဆင်တာမျိုးမလုပ်ခဲ့ပါဘူးကဲနော်လက်ရှိမှာတော့နိုင်ငံအနှံ့ရေးပေးတင့်သူတန်းချီရှိနေနိုင်ပြီးနေပြည်တော်ကနေ48မိုင်ဝန်းကျင်သာဝေးတဲ့ရမဲတင်မြို့နယ်တစ်ခုထဲမှာပဲလူဦးရေ 9,000 ကျော်ရေးပေးကြုံနေရတယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်ရှိပေးကြောင့်တိတ်ဆုံးသူ18ဦးထက်မနည်းရှိနေပြီးရမဲတဲ့မြို့မှာ10ဦး၊တက်ကုံ၊လေဝေးပသိမ်ကြီးမိုင်းကင်မြို့နယ်တွေမှာ2ဦးစီနဲ့ဖဲကုံမြို့နယ်တွေက3ဦးတိတ်ဆုံးခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ထုတ်ပြန်ချက်နဲ့သတင်းဌာနတချို့ရဲ့ဖော်ပြချက်အရသိရပါတယ်။ဒါအပြင်စိုက်ပျိုးမြေဧကပေါင်းများစွာရင်းနှီးမြှုပ်တာနေအိမ်တွေအလုံးလိုက်ရေးထဲပါတာအပြင်စိုက်ပျိုးထွန်ရက်တဲ့ကျွဲနွားတွေအိမ်မွေးတရိတ်ဆန်တွေလည်းရေးပေးကနေမလွတ်မြောက်ကြပါဘူး။ဟုတ်တယ်။လက်ရှိအခြေအနေဟာပြီးခဲ့တဲ့ဇွန်လကွန်ပိုင်းကလည်းမိုးအဆက်မပြတ်ရွာသွန်းမှုတွေကြောင့်အေရော်ဒီချင်းတွင်ဒုထောက်ရီနဲ့ငဝုံမြင့်ရေးဆိုးရီမတ်ထက်ကျုံလုံးမြင့်တက်ခဲ့တာကြောင့်မြို့ပေါင်း25မြို့ကလူပေါင်း4သိန်းနီးပါးရေးပေးသင့်ခဲ့တာတဲ့ဆိုးဝါးနိုင်ပါတယ်ဒါပေမဲ့ရေးပေးကယ်ဆယ်ရေးလုပ်ငန်းတွေအတွက်စစ်ကောင်စီလက်အောက်ခံဌာနတချို့ကကြီးကြပ်နေတာမျိုးရှိပေမဲ့လူမှုကယ်ဆယ်ရေးပရဟိတအဖွဲ့တွေကပဲအဓိကလှုပ်ဆောင်နေကြရတာဖြစ်ပါတယ်ဟုတ်တယ်လက်ရှိအချိန်မှာရေးပေးတင်သူတွေကိုကယ်ဆယ်ဖို့ဆက်လေဒါမှမဟုတ်လှေတောက်ရီတန့်အခြေခံအိမ်သုံးစီဝါလက်တလောစားတောက်ရီနေထိုင်ဖို့စားတဲ့လိုအပ်ချက်တွေရှိနေပါသေးတယ်နေပြီးတော့ကောင်စီနယ်မြေတက်ကုန်းမြို့နယ်ထဲမှာကယ်ဆယ်ရေးလုပ်ငန်းတွေလုပ်နေတဲ့ပြပြပါပါတယ်ရှိရတော့ကျွန်တော်တို့လူတွေပြည်နေတဲ့လူတွေကဲဆယ်ရေးနေကျွန်တော်တို့နောက်ပြီးတော့ကျွန်တော်ပြန်လဲနေရာချထားဖို့အတွက်ကျွန်တော်တို့ဓမ္မယုံနေဖုံးရောက်နေတယ်ကျွန်တော်အဲ့လိုမျိုးဆက်ပြီးပြီးတော့ပါဗျာအရှိကလက်ရှိကတော့ရေးရှင်ကတော့မိုးကလည်းဒီပါတက်မပြတ်ဆိုတော့အလေးပေါ့ဗျာဒါမှမဟုတ်ဟိုကြသေးဘူးမင်းမတက်လာဘူးနည်းနည်းတော့ကြပါတော့နော်မနေရတဲ့ဆိုင်တော့ဒါပေမဲ့အခုချိန်ဒီတော့ပြည်နေတဲ့လူတွေရှိုံးမဲအဲ့တော့ဟိုဟာလောလောဆယ်အခက်ခဲသူကတော့အဲ့ဒီဒီထဲမှာဆက်နေနဲ့သွားလို့မရတဲ့အနေအထားရှိတယ်ပေါ့နော်အဲ့ဒီမှာနည်းနည်းအခက်ခဲဖြစ်တာတခုပါပဲဒါအချင်းကဲဒါတော့ဒီမြန်မာနိုင်ငံရဲ့ရေကြီးမှုအခြေအနေလေးဖြစ်ပါတယ်နော်အဲ့တော့ဒီမင်းအောင်လိုင်ရဲ့အစိုးရဆိုတဲ့သူတွေကတော့တော့တောင်းဝင်ယူခြင်းမရှိဘူးပေါ့နော်အဲ့တော့တို့နေပြီးတော့တဝိုက်နားမှာတော့ရည်ကြီးတဲ့နေရာလေးတွေတွားပြီးမတက်ဝင်ရိုက်တာလေးမြင်ရတယ်ပေါ့နော်ဒါပေမဲ့လည်းဖိဖိစစ်စစ်တနိုင်ငံလုံးရည်ကြီးတဲ့အခြေအနေမှာတို့ဘာမှမလုပ်နိုင်ပါဘူးနော်လုပ်ပြီးတာလည်းမတွေ့အောင်ဆိုတာတွေ့ရပါတယ်နော်โอเคနောက်ဆုံးမှာတော့ဆရာလူမြင့်ကျော်ပြောထားတဲ့သတင်းလေးကျွန်တော်တို့ချက်နာတော့ကြည့်လာအောင်နော်ခေါ်တာကခင်ဗျားတို့တတိရှိပြီစစ်သားကောင်းပီတာတယ်ဆိုရင်ခင်ဗျားတို့ကိုလက်လက်ကင်တော်လန်နေတဲ့လက်လက်ကင်သူတွေ ਨੇ နိုင်အောင်တတ်အပြစ်မဲ့အယက်သားပြည်သူကိုမတိုက်ပါမတိုက်ခိုက်ပါနဲ့ဘုံမချဲပါနဲ့တိတ်ခါရှိစွာစစ်တိုက်တတ်ပါစီသိက္ခာရှိစွာစစ်တပ်နိုင်ပါစေ။ရှုံးရင်လည်းခင်ဗျားတို့သိက္ခာရှိရှိရှုံးပါ။နိုင်ရင်လည်းသိက္ခာရှိရှိအနိုင်ယူဖြစ်ပါ။ခင်ဗျားတို့ဟာလက်နက်ကင်ဓာတ်သူအချင်းချင်းကိုတော့အပြန်အလှန်တိုက်ခိုက်ဖို့တွန့်ဆုတ်နေပြီးအယက်သားပြည်သူတွေကိုကြတော့ဘုံကျဲတက်ပြတ်မှုပါ။ခင်ဗျားတို့ရှုံးခဲ့သည်ဖြစ်စေနိုင်ခဲ့သည်ဖြစ်စေအင်မတန်သိက္ခာမဲ့တဲ့လောက်ရဲ့ဆိုတာမင်းအောင်လိုင်းစစ်ကောင်စီစစ်အုပ်စုလက်အောက်မှာအမှုထမ်းနေတဲ့လေတဲ့ခြေတဲ့ကြီးတဲ့ကလူတွေတိတ်ခါရှိရင်လက်နက်ကန်ခြင်းပြစ်ပါနိုင်အောင်တတ်ကျွန်တော်တို့အတွက်ရှုံးတာတွေနိုင်တာတွေကျွန်တော်တို့မစင်သာဘူးကျွန်တော်တို့တိတ်ခါရှိသွားနိုင်ခြင်းကျွန်တော်တို့တော်လိုင်းတက်တွေကတိုက်ပွဲလိုက်ဖို့တိတ်ခါရှိသွားနိုင်ခြင်းအဲ့တော့ဒီဆရာလေးမျက်ချောပြောနေတာကတော့ဒီစိုင်းတောင်မှာပေါ့နော်ဒီရဲစခန်းကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေတင်ပိုက်ပြီးနောက်ပိုင်းမှာမရှိလူမရှိတော့တဲ့ဒီကာကွယ်ရေးတပ်ဖွဲ့တွေမရှိတော့တဲ့နေရာမှာပေါ့နော်ပြည်သူတွေကိုပဲဘုံလိုက်ကျင်းနေလို့လိုက်ပြောနေတာဖြစ်ပါတယ်နော်ရှုံးနေလေတိတ်ခါရှိသွားပဲကျွန်တော်တို့ရှုံးခင်ဗျားတို့ကလည်းစစ်သားပိတာတွေဆိုရင်တိတ်ခါရှိတဲ့တိုက်ပွဲကိုတိုက်ပြီးအယက်သားပြည်သူတွေကိုတတ်ဖြတ်မှုမလုပ်ပါနဲ့လို့ဒီနေရာကနေတဲ့တဲ့စိတ်ခေါ်ပါတယ်သိက္ခာရှိခဲ့ရဒီအချက်တွေကိုစစ်ကောင်စီကိုထောက်ခံတဲ့အတိုင်းပိုင်းကိုကျွန်တော်ဒီနေရာကနေဘာကြောင့်ပြောနေလဲဆိုတော့
ခင်ဗျားတို့တောက်ခံနေတဲ့ခင်ဗျားတို့အုတ်ချုပ်သူပါလို့ပြောနေတဲ့စစ်တပ်အင်တာနက်တိတ်ခါမဲတဲ့လုံရက်တွေကိုတလက်ဆက်ဆောင်ရွက်နေတာကိုခင်ဗျားတို့လေအင်တာနက်ဆာမျက်နှာတွေ Facebook ဆာမျက်နှာတွေမှာသိရှိပြီးသားဖြစ်မှာနိုင်ငံတကာရဲ့စစ်တပ်ရှုံရှုံနိုင်နိုင်ပြတိတ်ခါရှိကြစမ်းပါလို့ကျွန်တော်စိတ်ခေါ်လိုက်ပါဟုတ်ပြီနော်ကဲဒါတော့ ဆယ်လေးမြေကျော်ပြီးဖြစ်ပါတယ်နော်အဲ့တော့တိတ်ခါရှိရှိနဲ့တော်လိုင်းအဖွဲ့အချင်းချင်းစစ်သားချင်းတိုက်တာမဟုတ်ဘဲနဲ့ပေါ့နော်ပြည်သူဘုံကျဲပြီးမှသူတို့ဘက်ကနိုင်နေပါတယ်လို့អော်နေတာတော့ပေါ့နော်အဲ့ဒါမျိုးអော်နေတာကိုလည်းယုံနေစေတီသူတို့အဖွဲ့တွေကဘောမှတွေကိုလည်းပေါ့နော်တော်တော်လေးပေါ့နော်သူတို့အတွေးခေါ်လေးတွေကတကယ်ပဲညာရင်နှိမ့်ပါမှုကြီးမြင်ရတာပေါ့နော်အဲ့တော့သူတို့
လုံးဝသူတို့ဘာမှကိုဘာမှမကူညီတာတွေ့ရတယ်ပေါ့နော်အဲ့တော့အခုဒီရေပင်းနဲ့ပတ်သက်ပြီးတော့အခုချိန်မှာတော့ပေါ့နော်စစ်အေးပိုင်းမှာတော်တော်လေးပြန်ပြီးနှားသွားတယ်ပေါ့နော်ဒီရေပင်းကေဆယ်တဲ့ပိုင်းတွေရေပင်းဒုက္ခတွေပြီးသွားပြီဆိုရင်တော့ဒီ main online နဲ့အဖွဲ့တွေရပါပေါ့နော်အဆုံးအထိပေါ့နော်သူတို့တုတ်တင်ဖို့ဒီ online တစ်ဖွဲ့တွေကစလုပ်ဆောင်ထားမယ်ဆိုတော့ကိုပြောကြရင်လည်းဗီဒီယိုလေးကဒီလောက်ပါပဲနော်စာဆုံးကြည့်ပေးသူရောက်စတဲ့ကို2ပဲကျေးဇူးတင်ပါတယ်ခင်ဗျာဒီလေကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမယ်နော်